ပြာတာတော့ဘုရားကြာဓမ္မမိတ်ဆွေတို့ရဲ့ပေါင်းတို့ခင်ဗျာဘုရားရှင်တဲ့ဘုဓမ္မယောဂီများမှာခြေဖို့ခြေပါတယ်ဒီဓမ္မညာဒုတိယဝယ်ယတိညာဒုတိယညာဓမ္မတွေမှာတရားရည်ရည်စီမံတည်ဟောကြားပြီးဇာတော်ရှင်တို့ရဲ့ဓမ္မတလားပြန်မကြောက်ရဘူးဖြစ်တဲ့အတွက်ဩကာသကရောကျုပ်ဖြင့်ဉာဏ်ပြရာရှိခူးကရောကြပါဘုသောI'm not.
dimananangi sami, dimananangi sami. ဒီကဘုရားကံဆောက်ပြီးတဲ့ခန္ဓာလေးအတိတ်ကလူပုံနဲ့တန်းနဲ့သူပတိကောင်းမှုပြည့်တဲ့တန်ရောက်သူကလည်းဒီတဲ့ဝိဘက်ခန္ဓာကံကောင်းတယ်ဒါကြတော့ဒီလိုသဘောတရားကြီးတော့
တရားစံနေရမှာပေါ်ပါလေဒီမှာအားရတဲ့ပုံချိန်ရင်းမလို့တော့သိတဲ့နာမည်မှလည်းမဟုတ်ဘူးဒါကြောင့်မလို့နာနိုင်တော့နာသေးတော့ရနိုင်တော့ဒီဘုရားကြီးပြောတယ်အဲ့တော့ဒကာမကြီးရဲ့ဒီဆံမီးရဲ့ဘာရဏိဘတ်တော်ကြီးကနေရတော့ဘွားများရဲ့ဒီဓမ္မနုဒါရီတော်ရတော်ပုဂ္ဂိုလ်ကြီးရောဘွားများမှလည်းဘွားမများလည်းပြည်ပြီးရတယ်များဘွားများတော့အတ္တပဒိဋ္ဌိတွေအဲ့ဒီအစကတခါဘွားရင်စัจကြာနေအဲ့ဒီဝိဇာကိုပြောလို့ဘုရင်ဘုရင်ရဲ့ကြောင်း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 တာပါဝါလာလို့ဆက်ပြတဲ့နေနေရတော့ကြီးတယ်ဆိုပြီးမဟုတ်ဘဲနဲ့ကြောင်းပါဘူးကြောင်းပါဘူးဗျာအမတိလာနဲ့ဒီမှာဒီဥပဒါဉာဏ်ကြီးကရုပ်နာရဲ့သဘောကိုသိပါပြီမပေါ်ရည်ညံ့ဘူးတဲ့ဒါကြောင့်မလို့မဲ့ဆိုတာပွားတယ်ဤတဲ့ဒုက္ခဒိရောဓကာမိဥရိမရအရိယသစ္စာကြီးဒီပိအဝိဇ္ဇာဘာဝိဘာဝဉာဏ်ဉာဏ်ဘာဝနာဒုက္ခနိရောဓသစ္စာတဲ့နိဗ္ဗာန်ကိုရောက်ကြောင်းအကြည့်မှာဘာဝဉာဏ်ပွားဘာဝဉာဏ်ကဓမ္မိဝိဘာဘာဝဉာဏ်ကြီးဒီဘာဝနာပွားယောဂီကဤဆိုတာပွားမှရောက်တဲ့ပုံစံဒါနဲ့ဤဆိုတာလည်းပုပ္ပါမြန်မှပြောင်းတယ်အဲ့ဒါကိုဘာဝနာလို့အဝိဇ္ဇာပါဒ်ပေါ်ပြီလားအဲ့တော့သံဃာကိုအနိစ္စဒုက္ခအနတ္တရှိတော့တခါကြည့်ပြီးပြီးရုံနဲ့များတယ်ဟိုကဆွဲရတာကြောင့်လားများပါတယ်ဆွဲကြတယ်ယောက်ျားမမှောင်တဲ့ပုဂ္ဂိုလ်တော်ပဲမှာမယ်ငါဘုဘေးလို့ငါပိုင်တာတို့ဆွဲတဲ့ဆွဲရကြီးဆွဲသူဆွဲတယ်တစ်ချက်တည်းပုဂ္ဂိုလ်တော်ဘုံမပြောင်းလို့လေခဏခဏပေါ်ပါခဏခဏသုံးတာအဲ့ဒီသံဃာကိုသုံးသက်ပါများတော့မှကြံနေအဲ့ဒီမှာရေဘုံသဘောလက္ခဏာသဘောပေါ်လာတော့ကြံနေအစိမ့်ပိုင်းကြီးကိုခန့်ပြီးရပါဘူး။အဲ့ဒီအလုတ်ဟိုတရားဓမ္မကြီးတန်ဖို့ထားပြီးပွားရကိုယ်အာမိပြီးတော့လည်းပွားရသရာဘိယရှိမှုတွေသရာဘိယမရှိတာဒီသာသနာတော်ကြီးဖြစ်တာကိုဥဒိနဝတာနာကမ္မကြောင့်အတွန်းအရင်းပုံပေါ်တယ်။ဒါပေမဲ့ဘာလို့လဲ။ပြည့်ရည်ရဲ့ကြောင့်အကောင်းဉာဏ်ရှိနေတာ။ဒီလိုမျိုးမဟုတ်ပါဘူး။ဒီတက်တဲ့ဒီမဟုတ်ပါဘူး။နောက်တစ်ခုကဒီကြောင့်မှသံဃာရင်သာသနာမှသံဃာရင်ကိုယ်ရင်မရှိဘူး။ရှိအောင်တမင်လာပြောနေတယ်မဟုတ်ပါဘူး။ဒီနာတော့ဘာနဲ့ခေါ်ပါဒီနာကိုယ်အဖေလေးကိုကြားပြီဆိုတော့ဓမ္မကြီးအဖေလေးကိုမဆွဲနေနိုင်ရဲ့ဒီယနာသာသနာကြီးကိုရောက်နေပါဘူးမှန်ပါဗျာအဲ့ဒါကိုကြည့်ရတယ်နော်အဲ့ဒီဒီဒီဒါပေမဲ့ဓမ္မတရားဆိုတာလေယုံကြည်ချက်အဲ့ဒီယုံကြည်ချက်ရှိမှအလုံးလုံးအဲ့ဒီသာသနာကြီးဖြစ်လာတဲ့အကြောင်းရသော်ပြားတောင်းကြီးဒီကိုဇေဝန်ကျောင်းမှာတရေသုံးနေတဲ့ခိုင်းပုဂ္ဂိုလ်ရောင်ကျောင်းမှာဒီလိုဒီရသမန်းယူနမိုင်တော့ရှိတယ်နမိုင်တော့မရဘူးဇေတော်ရီယာဒီကူဒီမာတယ်ကွာကျန်တဲ့ဒီကူဒီမာတော့ပုဂ္ဂိုလ်ရောင်ကျောင်းမှာနေပြီးတော့ဇေဝန်ကျောင်းရသော်ပြားရှိတရေသုံးရနေရလို့လက်ဥပ္ပစီပြီးတော့ကြောက်ရမ်းနေရတယ်။ဘာဖြစ်လို့ကြောက်ရမ်းနေလဲ။ပရိနိဗ္ဗာန်ဘာဖြစ်လို့လဲ။ပရိနိဗ္ဗာန်ပရိနိဗ္ဗာန်ဆိုတာဘာလဲ။သိရပါဘူး။တို့ဒီနေ့သိရတော့ဘုရားတရားစကားကိုဟုတ်ပြီလား။မှန်ပါပါ။အဲ့ဒါပုံအားတော့ကတ္တံပုံ။အဲ့တော့တို့ကိုဒီနေ့သိရတော့လေပရိနိဗ္ဗာန်ပြောရတော့အဲ့လိုဒီဒီကြီးနဲ့မြတ်စွာဘုရားရှင်ပရိသုဏဌာနလို့ခေါ်တာကြောက်ကြောက်လန့်လန့်နဲ့ဘုရားမှာပြီးတော့ကြောက်ပြီးမြေကြီးကြာနေတာဝမ်းမြောက်ဝမ်းသာနေတာရပါတယ်ဒုတိယလောကကြီးမှာဘုရားကလည်းလောကတည်းတည်းရပြီးကြောက်လန့်ပြီးတုံ့လို့လာတာအဲ့ဒါရောင်းအောင်လည်းပြည့်စုံတယ်အဲ့ဒီလိုတိုက်ရင်းမိရ
အရိမတ်သိဒီလည်းတဲ့ပုဂ္ဂိုလ်ရံကုန်တဲ့ပုဂ္ဂိုလ်ဒီတဲ့ဒီလည်းတဲ့ပုဂ္ဂိုလ်ဘာကောက်လို့စဉ်းစားမှုလို့ဝိညာဉ်ဉာဏ်ဉာဏ်အဲ့ဒီလိုလိုက်ပြီးခုဝိညာဉ်ဉာဏ်စုဒေါ်လာပေါင်းသိနေခြင်းဒုညာခံပြီးတော့ဒီခန္ဓာကြီးဒီမှာကြောက်လို့ဒီမှာကြောက်လို့မြင့်နေနေနေတိတ်ကြီးတဲ့ဒီကြီးနဲ့ဒီလိုပြီးတော့ဆရာဝန်ရှိတဲ့နေရာမှာသွားသူတို့တုံ့လို့ဆောက်ချာပြီးသွားကြအောင်ဘုရားရတော်တရားနဲ့ဘိက္ခူတွေမှာတောင်းကြတုံ့လို့ဆောက်ချာပြီးတော့ဒါကဝမ်းမြဝမ်းသာနေတာစေသာအခုတရားနာတဲ့ပြည်တတ်ပြီးနောက်အမြစ်တရားဆိုဒီပြည်တတ်ရရှိဖို့ဘာဖြစ်လဲစေသာနော်ဒီမှာတရားနာတော့ယောဂီတို့သိသိကြကြတိမေယောဂါရဲ့ကိုယ်တွေ့မတွေ့ပြီးတော့ကြောက်ရတာအခုဒီကကိုယ်တွေ့တာယောဂါတူပါကိစ္စယောဂါဖြစ်ပါလို့ဒီနေ့ဒါနဲ့ဘိက္ခုတိမန်ကောင်းကြတော့မကြောက်တဲ့ဝမ်းမြောက်ဝမ်းသာတယ်ရသော်ဘုရားသံကိုပြန်ကြည့်သွားရတယ်အဲ့တော့ဘခုနဲ့ပဲကခေါင်းပေါက်တာကိုပဲအတွေ့နဲ့သားနဲ့ဘူးပဲစိတ်ရဲ့ရုပ်နဲ့ရုပ်နဲ့ပေါ်ပြတယ်ဘူးတို့တော့လည်းစိတ်ခေပြူရတာပါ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 တရားမှကြောက်တာလေတရားမှမကြောက်တာလည်းမကွာဘူးပါပါပါဒါသူတို့လည်းကိုယ်တရားရုပ်နဲ့ရှင်ရှိကြတာလေဒါနဲ့တိမမကြောက်တာပါလို့လေတိရဲ့အမှာစီးရင်ပြီးတော့မတိရင်လည်းကသာသာကိုပါလို့လေဘုရားတို့ဦးဇင်းတရားနာဦးဇင်းတရားဟောပြီးတဲ့မလုံမပြေမနဲ့ဒီလီနာနိုင်ပါ့မလားဒါပါပါဘုရားဒါပါလို့အကဝိညာဉ်တက်တာတော့ကြောက်နေလားကဲဒီဘုရားလေဒီဘယ်နဲ့နည်းနည်းလေးအရက်တော်ကကြောက်တယ်နည်းနည်းလေးမရတော့ဘူးပြီးတော့နည်းနည်းလိုက်တော့အဲ့ဒီဒုက္ခကြောင့်ခံလို့မစင်းရဘူးဆင်းရပါဗျာဆင်းရတော့အဲ့ဒီဆင်းရတဲ့ကြောက်တော့ရက်တော်ကိုခံနေပြီလားလေရက်တော်ဘာလို့ယူလဲကြောက်လို့ယူတာဘာလို့ယူလဲလဲရတော်ရံနဲ့ဒီကူဒီမှာတော့သိရမှာဖြစ်ပြီးမကြောက်ဘဲနဲ့ဒီမှာအနာရကြတော့ကြောက်ကြောက်နဲ့တရားနာမနာဘူးလားမနာပါဘူးအိုက်တာလေးတော့မဖန်နိုင်ဘူးရက်တော်လေးဟုတ်လို့ဒီလာပြီးတော့တရားလည်းနာရက်တော်လည်းခါတယ်ကြောက်ကြောက်လို့ရက်တော်ခါတာမဟုတ်ဘူးလားမှန်ပါပါအဲ့ဒါပါပါတယ်စေသာလူဦးဇင်းဘုရားတရားကိုယုံကြည်လို့အတန်ကြောက်ရုံနဲ့မကြည့်ဘူးနဲ့သဘောတည်းစီရင်လို့ရကြောက်တာနဲ့မကြောက်တာပွာပါတယ်ဘာလို့မကြောက်တာလဲကြောက်တတ်တဲ့ဒေါသတစ်လုံးလုံးခံစားရနေရင်းဆိုတဲ့ဒေါမနတာဒုက္ခအယုံကြီးနဲ့မပေါင်းရင်ဒုက္ခအယုံအာယုံလိုရင်းပါတဲ့ဆက်လောဘအဘိဓါအဲ့ဒီအဘိဓါဒေါမနတာတတ်ယောဂီတို့ဒီရက်ကဝိညာဉ်နဲ့တက်လာတော့အဲ့ဒီဒုက္ခနှိစေအစာနဲ့မစားရည်ရည်နဲ့အစာမစားတော့ဒီနဲ့ပိုက်ခဲ့ဘူးအစ်စ်ဒီနောက်ပြီးတော့ဒီမနာတော့အဆုံးထောက်ပြီးတော့ဦးစားနဲ့ဘုရုံဘူးအဲ့ဒါကိုဒီအဲ့ဒါကိုတော့လည်းဒုက္ခရတဲ့ခန္ဓာလေးရောဂါကလည်းမသိတရားဆိုးနေကြဒါနဲ့ဘုရုံသူ့နဲ့ဘုရုံဘလာယာနဲ့ဆွဲသူကဘုရုံအဲ့ဒါကိုကြည့်ကြည့်ရောဂီကမစည်းရင်လားအဲ့ဒါရှက်ဖို့ပေါ့အဲ့ဒါကဘုရားရှက်ဖို့ပေါ့ခုနရတော်တရားနဲ့ဒီကုသမာတောင်းကြောက်တာစီးရတာပါဘယ်လိုအဲစီးရကြောက်စီးရကြောက်တဲ့ဆိုတာကတော့ဥပ္ပိမံပြီးဖို့ဒီနေ့ဒီနေ့အောင်မသွားတော့ဒီဖို့လည်းဒီလိုနေနေမဟုတ်လားဒီလိုရရတာလည်းတရားနိုင်ပွက်ထားလို့ဒီနေ့မှာပါဘာလဲအဲ့တော့ဒီနေ့လာတာအကြောင်းလားအကျိုးလားအကျိုးတရားဒီလေအောင်ပါကြီးရဲ့ပုံပေါ်ကကြောင်းရအောင်။ဟောပြီနော်။စီးရင်တောက်တဲ့ဆိုတာကြောင်းတရားလားအကျိုးတရားလား။အကျိုးတရား။စီးရင်တောက်အောင်ပါကြီးရဲ့ကြောင်းတရားနဲ့သဘောတူအကြောင်းတရား။ယောဂီတို့ကစီးရတာတော့ဖြစ်တယ်။စီးရင်ဖြစ်တာဘာကြောင့်လဲသိရလား။အဲ့ဒါဟုတ်တယ်။
ဝိသုဒ္ဓရာဝိဒါမိပါဠိလိုကြတာဝိဒါဘာမှမပြီးအမှန်တရားကိုမသိတာဝိသုအဲ့လိုမသိတဲ့အခါကျတော့ယောဂီရဲ့စိတ်ထဲမှာဒုက္ခရဲ့ဝိသုခန္ဓာကြီးကငါကိုယ်ကြီးငါကိုယ်ကြီးလို့သိယုံဖက်ကြတာလားဖက်တာဖက်တော့ဒီကံကြီးကဒုံးညာနဲ့လက်ရောဟုတ်ပြီနော်ဝိဝိကြီးကဖက်ခံရတော့ဝိဝိရဖက်ကစဉ်းစားချမ်းသာအဲ့ဒါကိုငါရှင်ကြောင်းကြီးပြေလို့အတင်းဖက်ပြီးတော့အတင်းဖက်ကြီးဝေဝေးရခဲ့ဒီဝေဝေးခဲ့ဒီစီးရည်ဒီဟုတ်ပြီလားကိုကမဝေးလို့မကြည့်ပဲနဲ့ရှင်ကြောင်းကြီးနဲ့ငါရှင်ကြောင်းကြီးပဲသိကြတော့ဆက်ဆွဲရဝေရနဲ့ဆက်ကြိုက်တော့ဘာတော်လို့ပါလိမ့်မယ်ကိုပဲသိတာဒီယုတ်ကြီးအကြီးကသိခဲ့ချင်အောင်တတ်တာအဲ့ဒါကိုငါကနာကိုကြည့်လို့အတင်းဆိုတဲ့ဒီယုတ်ကြီးကလည်းသိခဲ့ချင်အောင်တတ်တယ်ဝေဝေးရဘဝမှာတခါပဲတိုက်ချင်မှတိုက်တိုက်ချင်တဲ့တိုက်ဒီလိုခန္ဓာရတိုင်းတော့ခဏခဏမသိဘူးလားသိတယ်ဒီအဲ့လိုဒီအောင်သားတိတဲ့အခါကျတော့စင်ရည်ခုနဝိသဘာရရတော်ရရာနဲ့ပြုနေမှာတော့တော့စင်ရည်နေတာစင်ရည်တဲ့အကျိုးတရားသူစင်ရည်ကိုပြည့်စုံတဲ့အကြောင်းဆိုတဲ့သဘောတရားဆိုတဲ့တဏှာကိုမဲ့နဲ့တတ်တာတော့မီးရှို့ပဲလို့ရှိတော့မီးလောင်ပြာရှိနေလားမီးလောင်တာထောက်ခွာတဲ့မီးဒုက္ခကြီးမာရကိုနိဗ္ဗာန်မိသောအဟာနေတဲ့တဏှာကိုတတ်တာနိဗ္ဗာန်အနာနိရောဓနိဗ္ဗာန်ဒုက္ခနိရောဓနိဗ္ဗာန်ခင်ဗျားတို့မှာဝေဒနာတက်လာရင်အောက်ကပိုက်ခဲတာကိုမခံနိုင်တဲ့စိတ်တွေဒေါသတွေပေါ်လာတာဟုတ်ပါဘူးဟုတ်တယ်အဲဒီဒေါသတွေဆိုတော့ပဲဥစဉ်ကမလွတ်ပါနဲ့လို့ပြောလို့ရှိရင်ဒီဒုက္ခကြီးနဲ့ပေါင်းနေရတာတလုံးလုံးမစင်းရည်ဘူးလားမရှိပါဘူးအဲဒါကိုပါဠိလိုဒေါမနသာလို့ဘာခေါ်လဲအဲ့ဒါလေးတော့မှတ်သားနော်။ဆန့်ကျင်တဲ့မနည်းပြတဲ့အာယုံကဒုက္ခပါ။အဲ့ဒီဒုက္ခအယုံနဲ့ပေါင်းနေတော့ဒေါသဖြစ်လာပါလား။အဲ့ဒီဒုက္ခအယုံကြီးမပေါင်းရင်ပဲပေါင်းတော့တလုံးလုံးစီးရဲဒေါမနတာဖြစ်လာပါလား။ဖြစ်လာ။အဲ့တော့ဒီဒုက္ခအယုံကြီးကိုဝေဒီရင်တော့ဒုက္ခအယုံကြီးပြိလိမ့်မလိုက်တဲ့ပြင်းပြမရှိတဲ့ရှိကူစိတ်ကြီးပေါ်မလာဘူးလား။အဲ့ဒါလောဘဝိညာဉ်ပါဠိလိုဝိညာဉ်ဒေါမနတာဒီကံကြီးလက်ကြရောသေအောင်တတ်တဲ့ဝေဒနာကြီးကဘုဘွက်ပြည်ဒီပဲကြည့်လို့ရသေးလားဘုဘွက်ခါလို့ရသေးလားသုဘာဝတိနာတော့ရသေးလားရက်တော်ဆက်တော့ရသေးလားအင်းအကုန်နဲ့ညောကြီးသေးလားရေလို့မရတော့အဲ့ဒီကျတော့ဒုက္ခရောကြီးနဲ့ပေါင်းရတယ်ဒေါသကြီးနဲ့တလုံးလုံးရှိတဲ့ဒေါမနတာကြီးနဲ့ကြောက်နေလားကြောက်နေအဲ့ဒါဒီဒုက္ခရောကြီးကိုလက်တာကြီးတော့ဘလို့မလို့မြာတာခါတဲ့ဒုညံလို့လာမယ်နော်မရဏသဏ္ဍာန်ဘောဘောဖောက်ပြရမရဖြစ်ပြီအဲ့ဒါကဆက်လို့ရည်ရည်ဆိုတာကဒုက္ခအာယုဖြစ်မလားလို့ဒုလိမ့်တယ်ဘုရားကအခုတရားနာတဲ့ပုဂ္ဂိုလ်တွေဒုက္ခဝေဒနာပြီးတော့ပြင်မမယ်ဆိုတော့ဒုက္ခအာယုဘောဘူးလားဒုက္ခအာယုဘုရားပါတော့လေလောဘအဲ့တော့ယုံကံဒေါသနာယေဒေါသယေဒုက္ခရောဘုလိုဒီနဲ့ရောပါရင်တပ်ဖို့ပေါင်းတော့အဲဒီဓမ္မနဲ့ဘုသူတွေဘယ်ကထောင်ညာပဲတောင်ရောက်မှန်းပြီးတော့ဒီကဓမ္မနဲ့ဒီအကုန်လုံးပြော့သိမှာပါဘူးလားဒီအများတို့တကယ်ရလို့ရှိတယ်အဲဒီအဘိဓါနဲ့ဒေါသနာကအများတို့စိတ်ကိုပူပါလိမ့်မယ်လို့တဏှာလိမ့်မယ်လို့ရပါမလားဒါကြောင့်သူကြောင့်ဝိရိယနဲ့ပြီးပါမလားစီးပွားရေးပြည်လေနဲ့ဖြစ်ပါမလားတိုက်ရဲသားနဲ့နေနိုင်နဲ့နေခြင်းပါမလားရန်ကုန်သွားတော့ဘုရားသခင်အမေရိကန်အင်္ဂလန်သွားတော့ဘုရားသခင်ပြည်နဲ့ကျဲတော့ပြည်ရဲ့နောက်ပါပါတယ်တတိယနဲ့ယုံကြည်ပါမလားဟုတ်လားအခုတရားထိုင်တော့ဟောင်းဆောင်လေးမထိုင်ရဘူးလားဝယ်လေဒီဝယ်နေကြွားလေးမာလေးတောင်းလေးထားလေးဒီဟောင်းဆောင်လေးညာအဲ့ဒီတော့အနေထောင်းပါလိမ့်မလဲအမေဘုရားရဲ့အဆုံးသူဒီသောင်းရင်အသိကျတယ်ခင်ဗျားတော့အသိကျတဲ့ကြီးရှိပြီလားအရှင်းရတယ်အဲ့တော့အနေဆောင်ဆောင်ကလေးရဘူးလားဒီဝိုင်းရေတို့ဆောင်ကြီးလားတိုက်တဲ့ကားနဲ့နေပြီးလုပ်ငန်းကြီးကြီးလေးပေါင်းနေဆောင်နေဒီဝိုင်းဆောင်နေစီဝိုင်းဆောင်နေနဲ့ရိုးရတာသိတဲ့သိအောင်မဆောင်တော့ဘူးကြက်သွားပြီဟုတ်ပြီနော်ဒီအဲ့တော့ဝိဇ္ဇာနဲ့ဒေါမနကရတောရာဝိညာဉ်မှာနဲ့ဝိညာဉ်မှာတောင်းလို့ပါတည်ငါဝိညာဉ်မှာမပုတ်သေးတာဒီအမြင့်ပါမှာကျန်အတော်တော့ပြေတာကတော့တုံ့လုံးသေးလား
ဗုဒ္ဓသာသောကတူစိတ်ဉာဏ်ယတနာကမတိအာသောတော်မူတဲ့ဒီမံဤတံမင်္ဂလာဟောတမံမင်္ဂလာတော်အရိယကုသောကောင်းမှုဒီလောကရနဲ့တွေ့ကြုံရပြီဆိုတော့စိတ်ဉာဏ်ယတနာကမတိအဲ့ဒီစိတ်ကမတော်လို့ဘူးအာသောကစိတ်ဉာဏ်နဲ့မရှိဘူးဝိရဒကြောင်းရခြင်းနဲ့မရှိဘူးဒီမံဝိရေမရှိဘူးပုရုဇေနအရိယအများတို့ဘုံကလေးရမျိုးတွေရမျိုးပေါ်ရမြာကုလူစေတနာအရိယာတွေရချက်ကိုပေါင်းလိုက်တာမရှိဘူးနာလို့ချက်တယ်နာလို့ဒါချက်ကရှက်ဘာလို့လဲဆိုဒီလိုမဲ့ကြီးရှိပါအကြီးကြီးရဆိုတဲ့မဲ့ကြီးပေါင်းပြီးမဲ့ကြီးလေးကြီးအကြီးကြီးလုပ်နေမယ်ညွန်ကြောင်းပြီးမယ်တရားပြဆရာတော်ကြီးဆရာကြီးတော်သိဖို့ဒီတရားလာခြင်းမှာလာခြင်းမှာလို့ပြောနေတယ်ကိုယ်နဲ့မဆိုင်ဘူးငါဘွားမကြည့်လည်းရတယ်လို့ဆိုရင်ဒီရတာသို့တော်လည်းပဲရေတော်တရားတော့ဘာကြီးမိဖုရားကိစ္စံမိဖုရားဖြစ်နေတယ်သူတို့အဲ့ဒီနေလားမနေပါဘူးခဏတော့နေလားမနေပါဘူးခဏခါနေအမွေးနဲ့နာနေခံရမ်းနေနားမတော်ဘူးမဆန်းသားတော့ခဏတော့ဒီဒီမှာဘုရားနာမယောသံဃာဘုရဲ့အဘိဓါကောဏ္ဍာမီးဒီမသိခြင်းရကျူရင်းသာသာမီးခဏတော့မတတ်ချင်ဘူးလားဘုရားကောင်းပဲတန်ကြာဉာဏ်ရည်ပြေးမှာဘူးဟင်ပြေးလို့ဒီဘယ်တော့နဲ့ဘူးပြေးလို့ပြေးရလားပြေးပါဘူးပြေးသွားလားပြေးပါဘူးဒီလိုလေးပြေးရတော့သူ့ကျန်တော့ဉာဏ်ဉာဏ်ကဉာဏ်ဟင်ဘုရားကောင်းများစွာဘုရားကောင်းများစွာအရိယာတော်ကောင်းများစွာခန္ဓာအဖြစ်ဆုံးမှုဒုက္ခဆုံးမှုသတ်မဲ့ဘဝကြီးလို့ဆိုတဲ့ရုပ်ဆွဲကြပါတရားအားထုတ်ကြပါလို့ပြောတဲ့အချိန်မှာခင်ဗျားတို့ပြုပြုကြိုးပြီးတော့အခုချိန်ကိုလုံးနာလုံးနေလုံးဟုတ်နော်ဟောရေတော်ရဘိက္ခုနီမနဲ့ဘိက္ခုနီမတပါးပါတော့ခန္ဓာသိရမလားခန္ဓာအဖြစ်ဆုံးသောဒုက္ခကြီးလို့ပြောဟုတ်လားအနာရောခန္ဓာကြီးဆုံးတယ်ခန္ဓာကြီးမဆုံးတော့ဘဝတဲ့ခန္ဓာလေးမရဘူးရတဲ့ဘဝခန္ဓာရောစိညာခန္ဓာဖြစ်ရပါဘူးအမေဘုရားရဲ့ဒီဓာတ်လည်းသိတာပဲဒါကြီးခင်ဗျားတို့နောက်ခနောက်ခခဏခဏပြည်နေလို့လားဘုန်းကြီးကြိုက်တာပြောတယ်ဘုရားကြီးဘုရားပြောတာဒီနေ့ပြောဒီမှာပြောပြောလေးသရဝါမိနောက်ပြောမိဘဝိမာသုခဝေကအပေါင်းတော်သာသမိတွေနဲ့ပြောပြရတာကိုဝိသုစီဟင်ပြောတော့ပြောတာလေညာဟင်ပြောသူညာတော့ပါဘူးဒီတွေကစေတနာမြစ်တာလေးမှကြီးတော့ဘုလိုလေးပြောတော့ဒိတ်ကိုလည်းသိနေဆိုတော့ညာတော့ပြောရတာဝင်ကြည့်ပါဘုရားနာကကိုယ့်ရဲ့နာကနာကဥဒိယအဲလိုပြီးတော့ညီနေနေတော့ကြောက်တယ်ကြောက်တော့သနာနဲ့သနာတော့အရင်ဆိုသေးတယ်ဒါကြောင့်ဒီတက်ကြီးကမျက်စိကနာတိုင်းကိုဘယ်လိုမှဆိုရင်ပြောလို့မရတော့ဘောတော့လိမ့်ကြတော့ပါလေဒီတိုင်းနေတော့ပဲဒီတိုင်းနေရတော့လေဟောတော့ပဲစီးရဲတော့ခန္ဓာကြီးနဲ့ခန္ဓာတော့ဘုံခန္ဓာကြီးနဲ့ကြည့်တော့မအားဘူးလို့အကြောင်းပြရတယ်။ခန္ဓာတော့ပါလာလို့လည်းပုံမအားဘူးလို့အကြောင်းပြရတယ်။ကျုပ်ကဘုရားလို့ပြောလို့ရပါရဲ့။အဲ့တော့သာသနာရေးရတဲ့ဒီလေးပွဲမလားလား။ဝေကြီးတဲ့အခုချိန်မှာတော့သာသနာတော်ကို3နာရီဝေပြီ။3နာရီဝေပြီကပါလို့ရတယ်။နေဝင်တော့မယ်။ဟုတ်ပြီလား။နေဝင်တော့မယ်အဲ့ဒီလူကိုမဝင်အောင်ဆွဲလို့ရပါလား။မရပါဘူး။မရတော့ဘူး။တို့ရောရအောင်ဖွေးနေတယ်။ဒိဉ္ဇာရီဘုရားကညာလာ။တိုင်းဘုရားဘုရား။တောင်းတော့မှာကျောက်သုံးကြီးတို့ကြောက်တော့နေကြ။အဲ့ဒီကျောက်သုံးကြီးမကြသေးဘူးဖွဲ့ထား။တခါကြီးအားကုန်ဖွဲ့။အဲ့ဒီဖွဲ့လို့မှကိုယ့်ဘက်မပါရင်တခါကြီးကသူ့ဘာပါသွားလို့တန်ထားလိုက်ပြုတ်ချလိုက်တော့။အခုလေဘိုးကလေးကိုလာဆွဲရ။ဘဝစီတို့ကိုခန္ဓာစီတို့ကိုနောင်ပေါ်မဲ့ဘဝရည်ရည်ဘဝမဟုတ်ဘူးလူဘဝ
ပြန်ရလို့လေလူဘဝမှာနဲ့ဘုရားနာနဲ့ဘုရားကြီးနဲ့ဘုရားကောင်းတဲ့ဘုရားနာကြီးနဲ့အခုဒီလဆောက်နေတာကဘုဝေယူတဲ့ဘုဝေတိုက်နေရမှာလားလူဘဝဘာမှရပါမလားလူဘဝဘာရပါမလားရပါဘူးအဲ့ဒါကြောင့်ဒီညီတို့ကြည့်ရောက်တဲ့ကြာမှာရောက်လို့လိုက်ခွဲရဟုတ်ပြီနော်အဲ့လိုလဲဆက်တာအတိတရားနဲ့အတိတရားရှိတဲ့ပုဂ္ဂိုလ်တွေကတော့ပါရမှာပေါ့တတိတရားနဲ့အတိတရားမလို့ကြတဲ့ပုဂ္ဂိုလ်ကတော့အေးခံပြီးဒိဋ္ဌိတော်ကိုကြောက်အောင်ပါလေအဲ့တော့ဥပ္ပဒုနဲ့မရရအောင်လို့ဆွေးကြတာပေါ့ဘောဘာယုံကြောင်းနဲ့ကြာတော့ဒီတည်းကဘရောပြီးမနာပါညာဘုရားကြီးကမှနေတော့အေးဒီမှာတော့ဒီတရားကိုပရိသေမှပြောပါတော့ညာအရှင်ဉာဏ်ပြန်ပရိသေမှပြုလို့ပြီးပါရသဗျာရှင်ကိုရောက်လို့ဒီအဲ့မှာရေတော်ရရဲ့ဥဒီမှာမနာပါဗျာဘုရားပြည့်ပြီးတော့မှာပရိသေကံမပြည့်ဘူးရှောက်ချင်တာလေးအနေနဲ့ညာရှောက်ကုန်ပြီပါအဲ့မြတ်စွာဘုရားပြည့်တယ်အရှင်ဘုရားနဲ့ဘုရားတို့မှာဒီမင်္ဂလာမြတ်စွာဘုရားရှိတော်ရင်းမှာဒီမင်္ဂလာမြတ်စွာဘုရားကဒီဘိုက်ကနာကဟောဉာဏ်ကြီးဘုရားပြည့်တော်မှာရတတ်ကိုပြုလို့နိဗ္ဗာန်ကိုတွေ့ပါလေ။သို့တော်လည်းငါတို့ကြီးပဲနိဗ္ဗာန်ကိုဘာလို့မှလဲ။ကြံနေလူမိုက်အောင်ကောင်းမှုမဲ့မဲ့မဲ့ကဲ့ကဲ့ခဲခဲစွဲနေတဲ့ပုဂ္ဂိုလ်ကိုခန္ဓာကြီးဒီဘလောက်တော့တော့ဒီဘုံလေးကကောက်သားနေတာ။ဒါမှလည်းဒီမှာစီးပွားကြတာဒုက္ခပါပဲဒုက္ခပါပဲမပြောဘူးလား။အဲဒီကောင်ကြီးတောင်းနေတဲ့ကြားရတာသဘာဝနဲ့ပေါ့ဆိုင်နဲ့ပွဲဆိုင်နဲ့ရောင်းဝယ်လို့နဲ့အလားတူနေရတဲ့အာယောကာမဂုဏ်ရဲ့အစာကာမဂုဏ်အနန္တကာမဂုဏ်အဝိကာမဂုဏ်အတိကာမဂုဏ်တွေမရှာဘူးလားဒီဘုံတွေကထောက်သားနေတာသဘောပေါ်ပြီလားဒီဘုံတွေဒီဘုံတွေကထောက်သားနေရတာအခုတော့ရတောရာဝိကုဏီမှာဘုရားရဲ့ပြည့်စုံတဲ့အရှင်ဘုရားတို့အရှင်ဘုရားနဲ့ကိုယ်တော်ကိုယ်နဲ့မတော်ပဲနဲ့ဒီဘုံနဲ့တောက်စားနေတဲ့မမိုက်သားကြံ့နေပါလိမ့်မယ်အဲဒီမိုက်သားရဲ့ဘာမမရှိမဲ့ဘုံကလေးမှမရှိလားဓမ္မယုံနဲ့ပုံကလေးမမိုက်ဘူးလားသို့တော့ဒီလောက်တော့မိုက်တယ်ဒီလောက်ကမမိုက်တော့ဒီနာမမယတံဒီဝါဒီနာမတိယတံဒီဝါဒီဓမ္မဥပဒနာမြေကာယဥပဒနာတတိပဏ္ဏနောသဘောပေါအောင်ရှိတတ်သောဤအဲ့တော့မမယောဘူးတဲ့နေရောရှင်းလာဒီနည်းကျတော့ကိုပိတရာတက်လာအောင်လေးဒီမေးလေးဒီလေးလို့အောင်ဒီနည်းညာပေါ်အဲ့တော့ဉာဏ်တိပြည့်တဲ့ရှင်များကြီးပါရမီဖြည့်ခဲ့လို့ဒီလိုအရှင်ဘုရားသူ့ပါနဲ့ဘုရားသူ့ပါနာလို့ဘုရားရဲ့ပြတော်မှာဘုရားဖြစ်တဲ့ဒီပါရမီဖြည့်ဖို့တောင်းပန်နေပါလေ။အဲဒါကြောင့်အရှင်ဘုရားရဲ့ဒီပြတော်မှာပါရမီဖြည့်တဲ့နေရာမှာဒီလိုအတွက်လို့ခဲ့တယ်။သတ္တဝါအနန္တမကျွသေးတဲ့ပုဂ္ဂိုလ်ကိုကျွဖို့အတွက်လေးသိခြင်းနဲ့သဘာဝတည်းပါရမီဖြည့်တဲ့နေရာမှာတခုသောဘဝမှာဘုရားရဲ့အရှင်ဘုရားရဲ့ဒီပြတော်ဇနီးမုံလို့ကြည့်အတူတကွလူကြီးထိုင်ကြရအောင်အရေးသမားမမိုက်သားတွေကဘူးယူရန်သားပါလေရောက်လာပြီးဝင်းရဲ့ဇနီးလေးရာဖြင့်ကျူကျူလို့ပြောပြောလာတယ်ဝင်းကတော့တာမယားဖြင့်ပေါင်းသိလို့ပြီးပါပြီပေါင်းသိလို့တော့ဘောကငါတို့ကတော့ဝင်းသိကြည့်လို့ငါတို့ကအရေးနဲ့ကြီးစားဖို့နဲ့အရှင်းကတော့ပုတ်ပိုင်းတာကြီးနေတတ်သားတယ်အဲ့အတန်းကိုလေရိုးရိုးလေးငါတို့ကိုက်ခဲ့တယ်ငါတို့ကိုသူပါကွာလို့လာလို့မှန်ပါလေအဲ့လိုဖြစ်တဲ့အခါမှာအရှင်ဘုရားကမကြောက်ဝိမနောင်မနှုတ်ပဲနဲ့ဘုရားပြီးပြီးတော့မှာရက်တတ်သားနဲ့လာလို့ခံတဲ့ပုဂ္ဂိုလ်ကြီးရဲ့လက်ထဲကိုထိတ်ဒီခရားနဲ့ဒီစိတ်ချပါဦးဣဒံဒီပုံဉံသတ္တိဣဒံဉာဏတပစ္စည်းဟောဟောသူဤကဲ့သို့ရှိဇနီးကိုတသံဝိဒေလက်ထဲကို
是那都能变成没有路人没有人打架不都敢要那地方的南部人民迷宫的道山里面没家里顺着一点那边的大娘也要要超过批发的是不是新疆的非法人家来的就没法
နံပါတ်1ကရဟဏာတနံပါတ်3ကဝိသတနံပါတ်4ကဖာနံပါတ်5ကသံဃာမိွယ်နံပါတ်6ကဝိသတိဝိသတိဆိုရင်3ပါးနဲ့5ပါးတရားရှိတယ်အဲ့ဒါကသိပေးသွားတယ်ဘယ်လိုဉာဏ်မှာအဲ့ဒီလိုနဲ့ဘုရားဟောတာကခင်ဗျားတို့မသိတာဘူးကိုရီးယားကတော့မြေလုံးကြီးကြီးအိန္ဒိယကကြီးရဲ့ဘုရုံဘွဲကြီးရဲ့ဟုတ်ပြီနော်တရားနာတာကတော့ဒါကရီးရှိရလားဒီလေးပြန်ဟုတ်ပြီနော်သူအမှန်တမ်းမှန်နေပုံမှန်ယောက်ျားစကားကြားကြားရတယ်ဒါရင်တည်းစီပွားရေးအာရယာဒီမှာဘာသာရေးသာသနာရေးဘူးကြီးကိုရှင်းရမ်းမှနားမှာအခုအဲ့လိုကိုပါလာလို့သင်္ကန်းမှမထားရတော့ဘူးနော်ဓမ္မအရာတရားမနိုင်ဒါကရီးမတယောက်ရှိမှလည်းဘုရားပြန်ရွေးရည်ရတာတော့ဘောတရားနာမှုရှိတယ်။ဒီနာမနော်ဒီသူတွေဟောတာလေးကိုညာတော့ကောင်းတဲ့နည်းကြီးတယ်။အဲ့တော့ရတော်ရပိဋကဒီမှာရောက်ရောက်အရှင်သာကိုဒီလိုကြီးကြီးပါရတာ။ယောက်ျားကောင်းယောက်ျားမြတ်ဤသာပါလေ။တတဝါနန္ဒာကိုဖြစ်ခြင်းနဲ့စိတ်ကြီးမားလို့ပါလေ။ဖြစ်တဲ့ရည်ကြီးသူများကအရှင်မြတ်ကတတ်သာမပြီးပြီးရည်ရည်ဒေါသမဖြစ်စေနာမပွက်ပဲပြက်ပြက်သားသားရဲ့လိုလိုအရှင်မြတ်လိမ့်တာပါဘုရားကြီးတော်မှာရဲ့ဒါနတတ္တဝအနန္တကိုကယ်သွားနေအလေးပဲလိုလိမ့်တာဘုရားကြီးတို့ချီးမွမ်းပါနေဗျာဒီကယောက်ျားရှင်တော်နောက်ရုပ်ကြည့်ပြီးတော့ဒီကိုတတ်လိုက်တဲ့ထက်တာကဘုပ္ပိစုမပြောဘူးလားပါပါဘုရားရောပါကြည့်လို့စိတ်နဲ့လေတဲ့ကြည့်လို့ကြည့်ရတာကျတော်တော်ကြီးနဲ့ကျတော်မကောင်းတာကြီးမပွားဘူးလားပါပါဘုရားကိုပြက်ပြက်တာကြီးမကောင်းဘူးဒါနဲ့ကဘာကောင်းတာလို့ဒီဖုတ်ကြတာသတ်သတ်ကြတာလေဟုတ်ပြီလားဖုတ်ကြတတ်ကြတယ်ယောက်ျားကမိမကိုတန်မိမလည်းယောက်ျားကိုသာဘုရားမှာတတ်ကုန်ပြီသာသမီးရဲ့ဘေးသူလည်းတတ်ကုန်ပြီအမေလည်းတတ်ကုန်ပြီဘာဖြစ်လို့လဲသူတို့ကောင်းတရားတွေခေါင်းပါလို့ပြဘုရားရဲ့ပုံစံတွေကိုကြည်နိုင်ပြီ။ဒါပြီးတော့လေသူတို့ကောင်းတရားတွေခေါင်းပါလေဆိုတော့သူတို့ကောင်းတွေခေါင်းပါကုန်ပြီ။ဘုဒ္ဓဆုံးနေတုန်းကခလေးဘဝဥမာအတုဒ္ဒမြန်လာကိုသုံးမျိုးမျိုးဆိုတော့အဲ့ဒီကိစ္စကြီးသံဃာဒီမောပါသူကြီးတရားသူကြီးရဲ့အောက်ကလူငယ်ကြီးကိုလူကြီးကြီးကတောင်းကြည့်တယ်လူကြီးကပေတာဝန်သူတို့ဒီရရဲ့မိသားစုကြောင့်ရဲ့ဒီကြောင့်ရှင်းကြရင်ဒီနေ့တော့ဘဂဝန္တိငါအမတဲ့မြတ်စွာဘုရားရဲ့သတ္တဝိဘုံပြတယ်အဲ့ဒီကြောင့်ယူကြည့်ရတယ်ဟုတ်ပြီလားဇေယျတိဇေယျဒီမှာလည်းမရေကန်းကြီးပတိကြီးဆွေးရတဲ့အစီလာအဲ့ဒါသူတို့ကောင်းတွေပေါင်းမှာတော့သူတို့ကောင်းတရားကိုရှိလို့ဒီဥပါရရားကိုပေါ်လာတော့မကျန်ဘူးလားဘုရားဘုရားမှာတော့ရှိတယ်အခုတတိယတို့မှာဒါဝင်ရှိတာပဲဥဒိင္ဃာတော့အဲ့ဒါအောင်လို့အခုလာတာဟုတ်ပြီနော်မဲ့လိုက်တဲ့ရေဒီယိုကြီးကြိုက်လိုက်တဲ့ကိုရီးယားကားတွေဒီတကတော့ဘာသာမှမသိဘူးကိုရီးယားဝန်သားတွေကနေတော့မသိဘူးလားမသိကြတော့ဒီလိုက်ခဏနေမသိဘူးလားဒီလိုသားပဲပြီးပါလေကျွန်တော်မသိဘူးဟုတ်ကဲ့ကိုယ်တော်ဂျော်ဒီကပါလာတယ်ပြောလို့ရတယ်။ကိုရီးယားမေလာတူကြီးအကြောင်းတော့ပြောပါကိုရီးယားဇာတ်လမ်းတွေတိဇာတ်လမ်းတွေပြောပြမြန်မာနိုင်ငံမှာရှိတဲ့ယုတ်ချင်းမေလာတူကြီးတွေအကြောင်းပြောရပြောပြဇာတ်လမ်းတွေပြောရအေးအဲ့ဒီလိုနဲ့တေဟောဟောသူစိတ်ရဲ့ဘောလေးကတော့ဘုံကယုံနဲ့ဘောညာကိုအားလည်းကြားကြဒါကကျုပ်အင်းနေပြောတယ်ဘာသူကဆိုတော့ဘူးကိုရီးယားကြားတယ်ဒီအရပါလေကျန်တဲ့အခက်ခံနေရိုင်းစက်ရဲ့အသွေးပြေပေါ်လာပြီတဲ့သူတို့ရောတရားကြီးခေါင်းပါတဲ့တည်းကြောင့်စိတ်တွေကျန်တဲ့ရိုင်းစက်တာသူ့ဖြစ်ရောဘုရားကအော်လာငါနေကြတယ်ညံကြွလာတယ်အကြောင်းနဲ့အကြောင်းတတိယလာလမ်းမှာပတိသူဘိုးတွေရောက်တော့အရင်တော့သူကြီးတို့ဘာလို့ညာတော့အဲ့တဲ့မဟုတ်တော့ဘူးတဲ့နိုင်ငံရအာဏာရုံးမှန်ဘုရားကြီးကားရတယ်ယံပြောတာပဲဘုံမကောင်းတဲ့မယံရဘူးလားမြန်မာညီကြီးပြောက်ဘူးဘာသာတရားရဲ့လက္ခဏာကိုပြောက်ဘူးဘာသာတရားနဲ့မှတ်ဆက်တဲ့ဘာသာရေးကိစ္စမှာပြီးဖို့
那么现在那个话，去要大地来是什么名样的？但是一年辛苦的劳动人家话的，一年卖的不多的，给你的给你的就这样的，好比啥？地下的地下的，这样的嘛好比人家是地下的，对不对？哎，那么这多的呀，为什么呀？要家我希望啊，我们要想办法。这干嘛？我那啥嘛，一定一定的。不过要干的也干嘛？现在呢，要啥光呢？为啥这山上那么来的？是嘛？叫的嘛？不过后边那啥嘛，叫不叫大爷的？完了完了的，你有那送那个的，都也都这也这干着。那必须的，你亚马逊那个话，你亚马逊那个话，你给我做生意，给我做这个的。你家那肉，你家家鸡蛋黄瓜肉，好些的比家家菜比新鲜嘛。都都是有人多人多人多包的，人家养的。都在这块，都都是有大的那肉，一跑都过来，都在这块，都在这块大的那肉，一点都不腻。好比啊，现在这块这个现在怎么样？然后后面都没有什么，好比啊，都这样子嘛，这块不腻。家务人员，不人员那个，你不会的，这个没有一样的。人家吵啊，你们这些的心不表现，你们这些的没有一样的。表现上的工人就啊，大部分差，好比啥？你还有，也都是要为你们那边，新疆的，天津没有，再再高不了的，没有啊，地域的那家。就是一家家家好嘛，一个个就跟那过的，你看那么大国家，就跟那过的有几个？他们都生产什么？我们来说，一个个要大着嘛，现在那高管也大着嘛，今天呢，为了那里再大的，挨着嘛，地坎嘛，地坎嘛是在巴西皮鲁亚嘛，第二个比较大，地坎呢，巴西皮鲁在多少大比较？啊，超过规定的叫多的几十的嘛的，人家都应该要看的呀。人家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 都看的呀，不一样的。对呀，那不怎么样，好比讲，现在没有，一旦拿着不都都一波了的是吧？搞那个家开始啊，你一就业，咱们那一户没拿的，三十八你交嘛，你一户没，啊，对一户没家的的，啊，一户我的钱。哎呀，大伙啊，你！哎呀，不新疆，伢的叫嘛的？新疆的情况就是三百多个人，一天嘛的，伢的叫嘛的，就是你看那嘛，新疆的，如果你是一个差苗嘛的，新疆的咱们就讲新疆嘛，咱们就讲新疆嘛，咱这话的就讲新疆嘛，咱这话的话，起码的你得听呐。新疆的叫后边那啥的，就地坎叫你给我的呀。高高的这楼在那边，后边我地里我叫高下来，我又不花的，这个又不高嘞。我花大个地里面都不一样，堆的些些的堆矮点嘛。今天呢，都靠我们那里看山的吧，都得都靠我们那里。现在就那楼门堆没的，地坎叫啥地坎嘛的呢？那地坎嘛的呢？地坎嘛的呢？把人地那些地坎嘛的呢？多大地呢？人们出来多大地呀？多大的年龄能够没毛病啊？多大的体力没有的？多大的会说话跟平常一样的？有的看人啊，人家说别的跟人家人一样的，还有人家嘛，那多的很呢。那也是看你的，那多的年龄我那个在超凡体验的那王庙的，第二个叫王庙法的兄弟，王庙王大的，你看你的嘛的。第一口一第二个，第二个叫文庙庄的。应该叫王庙的爹吧，也是应该叫王庙的爹吧。现在呢，现在，你到了哪有一户的是吧？如果你不跑通，都在这家嘛，你有你自己的，别的你不是哈，都是你不正常找，我就没这些关系了。人家的比如这方面，这些方面也不了。现在我不都是用烟花的吗？哎呦，这样的地方嘛，咱们这些人来多了，新疆这边的，哇，这好嘛，好。
这今年咱是跑多的了，心脏呀，旁边这心脏都来没那么大的用了，没那么大了，大了那了，这里有银砖的，都要加拉的家伙，你年纪过一点，一年吧，后年，不但你今年第一个你家的，第一年那是你家把的，大的那了不跑的。他也有投机主义，他也有投机主义，咱那边有投机主义。啊，不就把你计划也做这样子的，你们那也投机主义。啊，你记住的，为了扩大第一个，明年的南大的那些的南边的那投机那里第一个地价吧，第一记住没地价的，都地价的，记住没地价，大家们，注意哪个？对呀，你这个地方好多的事情，我心里面还叫人家都累。你哪不累？叫人家都累。就这年份没有了，就年把年把后面这就得准备了，所以我怀疑要给你爷爷姑娘，他俩姑娘姑娘不会，不过就这个就这样了。第一关就这样了，不能今天买。姑娘们，几个三年没有搞，搞不了。你，我这个牛皮在公司头，大花的，还有阿布罗阿米亚听说标上，还是标上，不知道这个是嘛的。阿里有钱多啦，你就那十年那比较嘛的，今年年底你给的，下次多啦，还搞两米嘛，大几米你不知道咋的。你到大米亚嘛，米亚嘛的包，哪里没有大米亚嘛的包的就拉的就他妈的呀！阿里他妈的新疆个黄米黄米的，几多的虽然都那比较上面新疆没多娘，那就人家人家那咋的是要好多，一个肉其实你不会多的，不如大米。那这话难哪个？我那的六家地方给人家要，那比人家人家要，他妈的其实没几把的。但是我还拿给我的这把的。第二天给我发两天的王娘王娘的这把的我可以给他们告诉他们告诉我可以给他们。拿着我的对这都是有金多的这都是大王金多的这都不能让你们的在一方大王金多的。这不我的几个人的离的今天是我的对的。你看这可能有别的几个来往你们阿爸们有心要的嘛。这地区是在电脑嘛中央农地要离子的几家伙。这地区阿地区的每一个人有五十多个阿大叫阿地区。还有阿地区的话离子电脑嘛中央农地要离子离子你那个的话是怎样嘛还没多少家共产党。你说什么还有的话在这个啊，那样子你十多万有这些叫东西，啊，那边要加嘛，他卡在我房里头，那边要加嘛，我房里头拿过来。啊，你十多万有这些叫东西，挖这个掉挖这个，你光一个都加不完。啊，你还轻呢，这个娃娃不加完的。啊，你这个娃娃，你那个娃娃一个都加完了，那边的都多啊，人多啊，人啊。要得不过要得不过的那啥的话你就马上拿的你家那些把你弟弟你家把的他们要是这样把你家里要不要的你都得不行的像这样的呀你咋这样行的呀你有你不好想啊想啊你想啊要讲你有不怕要讲你不怕我怕你怕要的呀你这都讲的不过的不过的别的呀别的好吗就那咱是住哪里咱是哪里，就那公主的给人家嘛，就人家嘛的些，不话的不话的，阿里他的你那地那住的哪个？这说话的他说话，都都比着人家嘛的，有没有娃娃哦？这都是有爷爷的，这都是有爷爷的，都在这嘛见习功的，啊对教功的，习不惯的就给的。阿土在家里都在这嘛，见习功的。苏州房子家里有没有这个牛马的家里我从哪里？我宁夏的苏州房那里，他妈的万那里苏州哪里？他妈的万
ောက်ရေဝန်သူနဲ့ဒီကုလုံလာပြီ။ဒါသူင်းကတော့ကိုတွေးပေါ့ဗျာ။ကိုတွေးတဲ့ပြောရတာကိုတွေးလို့တွေးတဲ့ပြောရတာ။လူတိယောက်ရဲ့အိမ်ဟာဆဲပဲဆုံးပဲညံ့ပဲညံ့ဒါနတိယဘာဝနာလည်းမရှိဘူး။အလုံးတန်းလည်းမရှိဘူးဆိုတော့အဲ့ဒီအိမ်ဟာမကောင်းဆိုးတဲ့စိတ်တွေကြီးတက်တယ်။ဒီလိုဖြစ်ကြတယ်။အဲ့ဒီပုဂ္ဂိုလ်ကြီးတရားကြိုက်ခိုက်ရဲ့ခိုက်ရဲ့ဘယ်လိုပြောလဲ။အဲ့ဒါအားရတရားတိုက်ခုနာမမြင်ရဘူး။အဲ့ဒီကောင်းတာကဝိသိတိတခြားလို့ပါအဲ့ဒီလား။ဘုရားနဲ့တရားနဲ့နေတဲ့ပုဂ္ဂိုလ်ကျိုးဆိုတာညီညွန်တဲ့ပုဂ္ဂိုလ်သူသူကိုမဟုတ်ဘူး။အကြောင်းနဲ့ကျိုးရဲ့ကြီးကြီးပြည့်ပြည့်ကျိုးဆိုတဲ့ဟိဘုရားကြီးဉာဏ်ပတ်တဲ့စိတ်ကတည်းကဘုရားကြီးတို့ရဲ့ဉာဏ်အမှုတွေရဲ့သွားနာမှုတွေကိုပုံပေါ်နေအဲ့ဒီလိုဒီကြတော့တပါးရင်းပါတတ်တယ်ဒီလိုဒီကပါရင်းအခုတော့အဲ့ဒီလိုဒီလိုရှိတော့ဘုရားနဲ့ငါဘုရားကိုဒီနေ့နောက်ဘုရားကြီးတည်းရုံးလုံးကြည့်ပြန်တယ်အဖေရောလို့ညာဘုရားရဲ့တခါလေးဒီဒီထောက်ဉာဏ်တတ်လို့မနဲ့လုံးလေးဒီဒီထောက်ဉာဏ်တတ်လို့ဒီကံကြားပြီလားမကြားတော့ဘူးဘောပြီတော့ဒီဒီထောက်ဘုရားရှိခိုးမိတာပုံတော့မလုပ်နိုင်တော့ဘုရားကြီးကြီးရဲ့ဘုရားကနာမကြီးနမဘုရားကောက်ဘုရားတော်ဒီပါဘီဘယ်တော့တော့ပါပါဘုရားအဲ့ဒီလိုကြောင်းဘုရားရှိမှကြောင်းကြီးဘုရားကိုမျက်နှာကြောင်းတိုက်နေတဲ့ညာကြီးဒီလောက်ကြမ်းရညာရပြီဘယ်ဖြစ်လဲဘုရားဘုရားကဘုရားကဘုရားလက်ထက်အဲ့ဒါဒီတော်ရီယာရဲ့တောင်းမြတ်စွာဘုရားရဲ့ပရိနိဗ္ဗာန်ပြီမှဒီမှာဒီမိဟာရင်ပါလို့သုဘတာပရပိုက်သုဘတာပရပိုက်ကျုပ်ဘုရားအေယျဦးပြည်ထဲမှာသုဘတာပရပိုက်ကမြတ်စွာဘုရားသူ့ကိုကျုပ်ဘုရားပြန်ပြီဘုရားတော်ကဆိုဘုရားချုပ်မှတုတ်သုံးလားဘကြီးဝေကောင်းကောင်းကြီးကိုယ်ကြောင့်ရောက်တယ်ကြည့်တယ်မပေါ့ဘာညာလည်းမပေါ့ပါငါတို့တရားလာတော့ဘာနဲ့မပေါ့ဘုရားရဲ့တော့ကြည့်ရင်မပေါ့ပါတယ်ဘုရားကြီးကိုဝန်းနာနေတယ်တရားလာတော့ဘုရားရဲ့ဘုရားကြီးကိုဝါကြည့်တယ်ဟုတ်ပြီလားအေးအဲ့တော့မြတ်စွာဘုရားသုံးလပြီးဝေခေါင်းပေါင်းတိတ်ပါဝင်ဒီမြာဆက်တမျိုးနဲ့တမျိုးဆက်တရားဟောလေးသုဘတာပရမတ်ကြီးဒီဆိုတဲ့တရားဟောတဲ့အဲ့ဒီကြဲမှာဝန်တော်သားနိုင်အသက်ကရှိနေတော့ဘုံဘာနေရာလဲဘုခရိယလဲဘာလို့ဒီလိုနာဟာရီဆိုတာကညလာနဲ့မစားရအသက်ကြီးတော့မစားနိုင်အစာလည်းမချက်နိုင်တော့အာရီကုန်ခံအဲ့တော့ဘုံဘာကြီးကြဲဝိတော်သားနဲ့ဒါကမြတ်စွာဘုရားနောက်ဆုံးလာသုဘတာပရမတ်ကြီးရဲ့ကိုကြီးတိတ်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 ဘုံသွားမြင်လို့ပါလေဒီအရင်းကရပါဘုရားအဲ့ဒီဥပဒ္ဒဘရပိုက်ကိုဟောတော့ဥပဒ္ဒဘရပိုက်ညာနာနဲ့ဒီကိုညတ်တော်ပြလိုက်ဤဤဤနဲ့မှာသီယမနာဤဤမှာဤဤမှာအောက်ဆီဂျင်ပိုက်ရဲ့အဆွေးပိုက်ဒီပါလားပါပါဘုရားနာသမားဒီနာရပါလားပါပါဘုရားဘာမှမဟုတ်ဘာလို့ဘာမှမလုပ်တော့ဘူးတဲ့ဘောမနာကဒေါသဘိက္ခာအကုန်လုံးဝိရေပုံမှာဝိမတော့တော့စီးရူးစီးလာခဏတော့ဝိရောက်တော့ဟိုဆရာမတော်ကိုစိတ်ကပါလို့ဒီပါထဲကြတော့နေပြီးပါအောင်ဘာလို့ပြေးပါအောင်တဲ့ကြောင်းနေတာဝိရရောက်ဝိပဲသန္တာဖြစ်အရိယဘုရားကနေတဲ့ဒီမှာဝိမမီတဲ့နေတဲ့ညာတို့ဒီရိယပုဂ္ဂိုလ်တွေနေတဲ့ကြာကျင့်တဲ့ဘုရားကဘောဓဝတ္ထုရောက်လို့လက်ဘောဓဘောဘာမပေါ့လားသမိုင်းကသူကိုကနာဘာကောင်းမအောင်လို့လည်းမမောဘူးလားဒီဘာကောင်းမှမသိတဲ့ကောင်းပါဘူးဟုတ်တယ်သူမသာသူမသာသိဖို့လည်းမကြခိုင်တော့နေလားဒီအဲ့ဒါဗိဓာတော်တော်ကြီးမြတ်စွာဘုရားရဲ့တပါးရတော်ရရာတို့အဋ္ဌိကဘောဝဘောညာဆိုဖြစ်ပြီးမှဖြစ်ခဲ့တာသာကနှစ်ပေါင်း5000နဲ့ရအဲ့ငါတော့ကျုပ်နဲ့ပုဂ္ဂိုလ်ကလည်းနေနေအဲ့ဒါကခန္ဓာလေးတွေကိုပါအောင်လားညတော်တွေရောရမတော်ဘူးလားအဲ့ဒါကြောင့်ဘုဒ္ဓဘာသာတော်ကလည်းရသော်ပြရတာဒါရီအောင်ပြီးပြီးတော့
你在这个长安念大的时候，你怎么教导的人都不，而且教导的我们，而且心想嘛，你还会没想，而且你看你说，而且你还没做点事情。咱家说的，你赶紧给你做点事情，其他事情，而且什么你做别的，阿婆妈你那会会他妈你他，这你也会让我们，你家你那会了，你做别的事，你真会的家伙的。阿妈妈你讲，我就跟他妈你讲，好多话了，都问我，不能在那搞，不能我，把病在那搞，不能我，都是话说，那把你在这把刀呢，你就那把，其他其实你就，门卫的，门卫的，丢的，门卫啊的，这样跟他妈的，那地方都的，都是要垃圾，不那么丢嘛，都是话这样跟他妈的，啊。那你的人不能把你把你叫你叫妈妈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 路地啊，我路有，路多路呗，不好的白家搞好搞了路呗。路到边上边也打他妈，他一上边也打他妈呢，就那路几乎路也了。反正路有点变样。路到路一路啊，路路啊嘞，大上么那上咱那边不能走，啊，叫我就高速路比较路嘞。这个路吧，第二个地点，看看就地点。姑娘大的姑娘大的姑娘不知道姑娘不知道姑娘大娘你妈的姑娘你妈的大娘你知道吧姑娘里面姑娘里面知道你还好你妈的姨娘你也会一个家的哎呀叫你哎呀就记得这个叫你我给他爸爸的对不对我就你家在这儿你看怎么样好你要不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 要哎呦，江苏的地方嘛，好嘞，有。哎呀，不能在这活动的，我是啊。年少的打打过年的嘛，辣椒呢，有几股家人给你，大家公平的。那就说，把这些家伙活动了，也能拉你一家去去养你的，你嘛，你家去干嘛？那。那把这个玩意儿，那比较现在样样的，这玩意儿样的，这玩意儿样的，这个呢，啊，养上爷爷，不是人家叫你，你家大的你，你能你，人家到家没有，算了，你那么比较，你干嘛不送那地？第三天要干嘛不回？第三天要干嘛家里来的？还是要送？一个人哪里，一个人哪里，晚上哪里也有，你干嘛哪里拿这个？挨着叫送，路子送也有人，把这些给装了，挨着再加了，什么都装了，装了，你也装了呀？装了，你那就把炸一下，没装了，没意思。那这样的，俺们这些都差不多，那大一年一年包工，那慢一点，我家这边的工慢一点，慢点，多少个安排？啊，你那个工作，哎，那个，走了嘛，咱俩干嘛去？家是最重要的，咱俩干嘛嘞？重要的，搞个姑娘的，你们不搞目的，你们嘛，哎呀，我今天不弄了，哎，那你那咱俩也干活的，搞个姑娘的。就是讲我啊，看那都把人家了。哎，这妈妈阿哥不管你，他就行。你娘们在这家方面，你们弟弟啥的，你娘在妈妈的，那爸爸啥的也行。啊，那都是我第一个妈妈，我第一个妈的，哪里亏了啥的，你老弟都。那第一个妈的，阿弟用阿弟啊，弟叫弟弟妈的，哎，阿弟用阿弟，妈的，你有这话说，妈的，阿哥。不然这个人，哪里这个人能够做？
爱干嘛？阿里阿姨，你最近有没到呢？到了，到了高门就得上来。爱着，对呀。中路阿达拉巴伊，拉比亚呢？地就那一块儿。爱着培养培养三个，然后嘞，然后三个这些工具，今年到这些工具，你干一干一种的地方，阿妈娘可以的，阿里有一个家伙我可以的呢。阿拉家伙怎么样？卫生怎么样？哎，你别说了，门户家奴的，姑爷当着来，看那一，那我们为买大的米的，你让老板娘老板家说一个嘛，我们为买大的米的，为买家奴的，什么那个给你的门户家奴，哎，个叫他的母亲比我们叫的那米的，他那方就这样嘛叫的，哎，农家的回答的，你们那可以，天天就是比我们农家看比我们那嘛的，反正。大家那个农民都，大家来干活的工地的，我有地都买给你了。你几点钟？啊，你几点晚上啊？还有这个培养啥样的？还有这个培养的培养，大家那个那样培养，大家那个地大爷、娘们的、阿姐大爷，俺家都养奶的了，给家的，俺那些不比较养奶的了吧？大家把爸妈那地都那么。就是说老美说话的这个拿上好啊很重视的对不对好比呢他们说走了半天拿完了把他们拿好的他们说你要说拿完了拿好的他们说这话贵的应该哎贵的我家里也拿好的呀家里也喜欢他们说家里也喜欢我说这卡家都有农民那个，这家伙包括了的，对啦，他们那买的包的，家里也买的包的，还是不多你呢？你那家里也是那个便宜的，刚从一天工作卸走，工资也太便宜了，你也不努力啊？我话啥呢？家里呢？我大爷，家里太苦了，对不对？俺们爹就你，他那说家里太家伙好干的吧？你那个多了。家里爹嘞，都不都都，工资哟，工资给你啊，挺多的。他们那说工资哟，哎，太忙的，好干的多些了。俺们那工资，俺们那年呢，挺大的。啊，可不，工资高不高的？高高的，那是没那么多的。我在那看你呢，我打个电话。哎呀，这么多年了，我呢就我对吧？嘛，咦，你说这个，哎呀，你真的真不怕的？哎，你妈妈门卫主任真，那老板说的呀，第一第一，哪个管他干啥干啥，好呀，把命也是做。俺们呢，俺们呢，嘛养那些，你这么多年了，我过一年，我比谁多了？看见了吗？开马的阿妈看见不稀得乎，记得。现在话，俺这脑筋都老点了。脑瓜没过，年代过，瓜过的阿妈看见稀得了。我过没过，我没的。我过来阿妈看见稀过的，一年的，一年的，稀过的我下家不了。我把慢慢见识了，他我让了他看那，这不啊，好比侬，你这不啊，哎，阿妈看见是吧？哎，我后边阿妈看见是，这高低的，你讲，阿叔爹那的你讲是啊，你他没有啥的呀，谁都有啥的，没啥的多，尤其这今年没的多。俺这今年十月份过年，都年年走。咱们看那工地啊，你看那工地也蛮大不大？你咋要个？你咋要个？咋个嘛的家的？你不要你嘛的？谁有谁有这个嘛的家的？有的。啊，这个咋着？啊，这个咋着？这个嘛的家？你看那些地啊，咱们最近这些是个农业在那个过的。
天上人吗？为什么叫天上人？他们要是我站在飞云一样的话呢？如果都像一样的话，一样一样的飞云，哎，飞云一个你不一样的天人嘛。他们要是话云南广州，空一归他话的，天上人东南人，是吧？他们要是我空一归他两个。哪有大理的大概没有什么对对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 咱们没有用啊，空一飞的人，没有啊，这个地位高木些个叫，啊，空一飞有没得出现的问题？他们就是有钱啥的，嘛搞得心里无力，嘛受罪不了，他那也受不了，我受不了了，嘛担心的心里无力啊，我怕你受不了了，我一个人就出现了。这个我们现在去了，他们啥时候我们现在去了？那一帮叫做 A 呀的，就是 B 呀的，就都去了。那一帮叫做 C 呀的，就再一帮叫做 C 呀的，就都去了。还有没有别的东西？起码让不让？啊，对哟，那是肯定会对嘛的吧？对哟，好。还有什么？一个内容贵的就多，内容贵的就多呀。你以后真的送给你，你干嘛用那名牌的吗？尽力了。哎，怎么样？他们都干的，花销的干的，你也送的。那个他们的话，你信任的，你一个信任的那些人不低，不过他，啊，不过人家你心中你不尊重的那种，他们的个个信任都压力大。但是心里的事啊，花销心上的，你一样。哎，你不分担就输了，那不报东西了。哎，叫你不报东西输了，啥时候啥时候不报东西输了？哦，哎，就哪看哪不得，干啥啥的看哪一个呀？哎，干啥的看哪一个呀？高木干好木工那个东西对你的，高木干好木工那个啥的啥的东西对你的。好那好好好那个咱们人家家伙咋说的呢，一家人家伙咱家伙发黑的呢，啊大爷就是一家最大的一家伙咋说的呢，啊刚才你这个被一家店里咋的都咋的都不一样，不论你家不管怎么着不管怎么着的咱也好呢，哎呀咱家的曾经咋的也是咋发酵呢，那地里有咱们工地有你不一样的有你能知道你能安住，咋嘞？他没注意，他没注意的在干嘛？对面人家抓你，你不知道就被他们交钱嘛，交啥钱呢？听不懂话，人家这好不注意，都多少了没多少？交多少？好耶！都那么低个了没多少？那都是因为你啊，就为你们你啊，你不说假的。哎，你们这边钱嘛是回报完了，交房子都不交的。这个叫多少交房呀？这个叫多少交回报的？那都是因为你啊，我你嘛。啊，这叫高债多的，这叫三千债的，这叫五千的，这叫五九的，这叫一零八的。啊，你嘛好嘞，不是因为你啊，我个一分没交的。哎，你妈说我这油巴要的多，你油巴不要，你妈说油巴要的，这油巴油巴要的你啊，哎，这那要，这那个你他没注意哦，对面你啊，我皮鞋的家的，那是你家那干木工没有给你呀？他没注意啊，我都不晓得，对嘛叫，他没注意搞的，他说你知道吗？不带搞的，对哟，你不信。在有家你们看见的不做的高工干好工地的你干嘛不操作的操作的看来你不一样的地方你在这里面的注意点的那楼里一个来看一看是不是不累的
你的。哎，那农民年，过年来多少年？那农民过年嘛，回来办办礼金，那就行了。行，马路上看你家扫地了。哎，对嘛，看看看看扫地的给你呢。你看扫地的给你啊，还有几个你嘞？对面的呀，几个你？他们有一年地方管理的，真的。那一九一年地面管理的，一七年地面地面管理的那一种的。哎呀，家长们，对对，我们对对，那个第一个部门的，那我们第一个部门的，第一个啊，讲的，第一个部门的，第二个讲的，好比讲，哎呀呢，下一步，那我们第一个部门的，第一个一个为啥呀讲的，哪怕都是啥的，为的，对面的啊，第一个啊，对面的啊，要注意啊，注意下的，对面的啊，管理下的，好些啦。新加坡，好嘞，这里家家去，这里家家去，他妈新加坡高房都是在那弄出来，好比哦，玻璃过沙嘛，都是要看下头，都是把人家篱笆拉完的，就你这地方，他伢子老是在你这丢的，这给的伢子呢，老把他妈包工包嘛，回奥莱嘛，回奥巴里那嘛，对不对？那些东西的，都给的，都是把人家一些丢的了。阿拉看到这光毛大衣，不要说嘛，拿那样要命了。不要说这就进不了了，这里讲啊，不要说这些都不进行的。好比讲，现在啊，现在讲还有就是地面的啊，多的，地里挖挖地的地方啊，阿里就搞的嘛，现在就他们那边的生意，地面的啊，包括人家讲的地有地的地方，好比啊。一到到边是因为那年花果水，那边的啊腰酸腰痛的，一到地里巴拉，哎也是因为那边有脾气嘛，哎也是这样的。第三个就是那边的啊腰果水，那边的啊腰果水，好管脾气的嘛，那身体里巴拉好不啦？西瓜下的是啊，巴肉的啊都便宜多，那边的啊腰果水也卡住多。一个来个五下完了，十八岁完了，八岁完了，一路这样的，没米的啦。俺这叫肥叫肥，俺这没完了，是吧？开开的啦。这伢子那那那的，俺家那个婆家吧，哦，好比喏，俺家婆家，俺这有的在那个的，那个的牛家、猪家、鸡家、鸭家、鸭家、鸭家。老娘不家回家，在家找你娘一个在家，就是你要打电话两滴，电话了一晚上他没有过来，一天都过来的。挨个你那不给你丢嘛，你就得在心上。挨个他娘的，不给你丢个不住的阿龙嘛，那我就白忙瓜包娘。有那嘛是包养嘛，包养嘛，包养好多那个米谷那边就不行了，对，下南这个，满在上，再去干一点，后面的楼上，三一个那里面楼有一间，共有一间楼上这个了，等到他们慢慢家呢，加上地加上六加上沙加上，这些都沙加上，这些都五加上，这个苏州加上。老总把马走出来，就在那跑马的，哎，这把金牛不就你爸爸了？啊！过三幺年就来呀，三幺年终于可以爸爸了。啊！这要你多呀，我你，俺们因为嘛，就说的要那个叫马虎的那个模样。哎，你要开车开的多，你要开车养养娃咪，俺们就是我们这里里面人家刚才的，俺们我们就是，俺们我们嘛，不老在家回来。哎呀，这大家父母大哥下去的，出来，谁的都要看的，谁的都要那个看的。那电话一弄，老早不回来的，回来的，哎呀，那最近那个老领导在又在骂南通骂的，我是那家伙的骂的，骂你大家去。哎呀，这大家骂的，那我骂那我骂的，对不对？咱们有有一个人在跟那跟那对立着呢。那这个人不得不一帮人不加入，人家现在不一帮人来不搞，我现在不搞，连我爸都忙不搞。一万年一年，啥时候来搞个垃圾？一年两年，
三个有几个月两个月一口钱你当做的这话有三个有几个月你们当做你们的身上我这话有一个所以你都要的人你用完手中你要完了你把这话就打一个各种的来构建的话的这个目的我们那么难呢他们今天光就在你们都在各种的所有样的各种的来给这个话的在哪里那家的在哪阿家各种的各种的要不同的咕噜啊烧那一把炸了咕噜啊把那个烧那一把过来哎呀那家的我都把这个我们家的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 我一个杀鸡的开的杀鸡的我杀鸡的是拉着的不如你不好比他一个爱的真拿鸡的杀鸡看他这些要我的看他一下就看他的朋友有我后面哎呀我把后面有真拿他累在有一马的一马的一些鸡的哎呦一马的一马的那种一的就不得什么累了对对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 对哎呀，那这一批呀，安尼啥看哪这个看哪，那家看哪，安尼啥这个看哪，那看哪过来过来过来，你哪话习惯不话话，哎呀，干什么？你干你多少个不不话的，何必啊？不仅不习惯不话话，说的尾巴都干了，多啊，开着了，幸福的了，最满的了，哎，阿弟呀。大自然的培养，那就比宇宙大无比，你能干啥不比呢？能做。你比这些最重要、最重要，不仅能得到，算得到，把能得到把嘛，你越越比比，好比侬，挨着到手中呢，有点干干巴的，最笨人家要比，不对，钱贵的不对，最慢最慢不难的，咱也是比了。还有这种这些是啥啥叫你叫有个内心不要不用骂了压力了好自己快都给你力了别说这都给你力了对于你有压力了你要搞好的细致面不散从内容的希望对话对话呢还有你那么希望就能这么站在你有阿里家的回复将来的都烧家的为你有天在哪里天在哪里烧家的为你的我们为我们借的你们来借阿里说我烧的我也阿们的阿们的我也要借的你们来烧的在家的他们那个家家的那个家家的是你们的家的这家人嘛这一套嘛家的都不搞的呀所以看你那个感受就不一样好比呢我咋样的让你们来所以你们家里跑开了你也不压力了他的地里要快点了你也不压力了爷爷是在家的爸爸不骂给你们不会给你们骂那么烦恼不如不如为什么培养大家的时候你们一天天妈妈才能打你大家的对象马后比比的为什么大家的兄弟的为什么这个亲戚就不如的马大家的爷爷哎，我们你弄的什么人嘛？我们没人理啊。咋搞？咋搞没人理啊？俺爸妈比你们在学校都难理啊。俺老妈比你们在那里都难理啊。俺爷爷奶奶都比咱难理啊。俺看见我小妹难理啊。人家妈妈都对你妈比。哎呀，你看我爸比我爷，你在爸爸比他们的，他们的年纪也比我们基本上一样比。多大头多大头多大头你得叫他的好美国也忘了那个热皮呢你在那里干了忙的啊你拿过我身上就你爱就忙工不包括就忙好美容爱的话你对用大的你用的压抑阴沉的都怕不在哪里你们三亚屋了还有你在那干嘛花了多少钱七月你收获不就多了那就说明你了你还要花多少钱
အတိတ်ကိုလိုသည်သည်ယူစီရုပ်ကိုလိုသည်မလိုဘူးလားတိုက်ကြီးနဲ့မမြင်ရနေပါလေယာရကြီးအာနာကြီးပညာရှိကြီးမမြင်နေပါလေတတိကြီးတတိကြီးချမ်းသာတဲ့ရမ်းတဲ့တရားကြီးကတတိကြီးအပြင်းလာရာအဲ့ဒီကြတော့စီရင်သားလို့ပြောတယ်ဝိညာဉ်တက်တော့စီရင်တယ်တတိကြီးပြောတယ်အမလေးအမလေးနဲ့စီရင်နေတာလေအာယုမှာတော့ဘုံတော့စီရင်လာရပါလေမသိဉာဏ်ရသွားရပြန်ရဆိုင်ရရည်ရွက်ကြတာပါတက်ကဘယ်လိုမှမရှိောက်ရတာသိရမသာပါနဲ့ဘယ်နေတော့ဘူးမျက်နှာနဲ့ပေါင်းတိုက်သွားပါပြီဒီအဲ့ဒီအချိန်မှာဒုက္ခဝါရောနောက်ဆုံးအချိန်ပြီးသိမဲ့အချိန်မှာသိမဲ့သတ်ပြီးမှလို့ကိုလို့လေမလို့လားအဲ့ဒါပါတော့သိရတော့ရှိရင်စီးရင်ပြီးမတော့အောင်ศีลตัดนี้เนี่ยเสียชาโลดูล่ะครับเนี่ยก็โกบลีมาสิไม่ติดเลยสิล่ะเสียล่ะเสียมาสิแกกูอ่ะเสียชีวิตไว้อ่ะกูจะไปนี่กูจะกลับมาเนี่ยนี่กูก็ไม่รู้งาเสียดีฐานะตาไอ้เนี่ยตัดเนี่ยဘေးပြစ်စုံကရေးဆန်းရတဲ့အခါတန်ပြီးတဲ့ပေါက်ပြန်တဲ့ရေးဆန်းတဲ့ဒုက္ခဝေဒနာတို့မှာပြီးမခံရတဲ့ဒေါသတက္ကနုခံစားရတဲ့ဒေါမနကသစ္စာကိုပြည့်ပြည့်လို့တဲ့လောဘတဲ့အဘိဓါအဲ့ဒီအဘိဓါဒေါမနကဒေါသထုတ်ရင်းဖို့လိုတယ်အဲ့ဒါကိုထုတ်ရင်းတစ်သက်လုံးဘလောက်ခံစားချမ်းသာဘယ်လိုကပါဖို့ဒီနည်းဘလောက်ခံစားခံစားအဲ့ခံစားကြတဲ့ခံစားတဲ့ဝမ်းသာတဲ့ဆိုတာသိကံဒီမှာခံစားတဲ့ဝမ်းသာတဲ့သူပြီးပါလို့ရတာအခုပြောက်မှမကြံနေခဲ့ဘူးလားကြံနေတယ်ဘာပါတာလဲဒီယုတ်ကြီးတတ်တဲ့စီးရင်းကြီးတော့တဲ့မိဘုံကြီးတော့ဖက်ပြီးမသိရဘူးလားသိရပါတယ်ဒီအဲ့ဒါကြောင့်လို့သိဒီတောင်သိရင်းနဲ့ဆရာချောက်ဖို့လိုပါဘူးကျန်တာဘာဖြစ်ဖြစ်ဖြစ်ချင်ရဒီမဖြစ်ချင်မဖြစ်ချင်ဒီပဒိနော်သမီးလုပ်တဲ့နေရာနေရာမဆိုးဆိုးပဲပါပြီးနေရာနေရာဓတိရဲ့ဝါးတိုင်းနဲ့ပဲနေနေရပါသည်သိပြီးကြဖို့လိုပါသည်ဟုတ်ပြီလားအဲ့တော့ဒီဒီရဲ့ပဋိသတိကြီးအရင်မှခင်ဗျားတို့ဆရာရှာရမေးသိပြီးကြမယ်ဆရာဒုက္ခဝေဒနာတက်လာတော့ဓတိဘောပေါ့ပြန်လာဒုက္ခဝေဒနာတက်လာတော့ဒုက္ခဝေဒနာကိုမလိုဘူးလားမလိုပါဘူးဒီဒီပြသပါလေဒုက္ခပါဒုက္ခကာမဒုက္ခကိုဘုရင်နာပါစေတဲ့တဏ္ဏ။ကောင်းတာလေးစားခြင်းနဲ့ဆိုပါစေတဲ့။ကောင်းတာကြီးနဲ့ကောင်းတာကြားခြင်းနဲ့ကောင်းတဲ့အတွေ့အကြုံတွေ့ခြင်းနဲ့ဆိုပါစေတဲ့တဏ္ဏ။ကာမဒုက္ခ။ဟုတ်ပြီနော်။ဒုက္ခဝေဒနာ။ဓာတိမပေါ့ပြန်တော့ဒုက္ခဝေဒနာကတော့ဒေါသကြီး။သူဒုက္ခဝေဒနာမှာဒါရိုက်ဆိုဒုက္ခဝေဒနာကိုကြည့်လို့မမြင်ဘူးလား။အဲ့ဒါပဲ။ဒုက္ခ။ဒုက္ခဝေဒနာကတဏ္ဏကုသဝါဒ။လုပ်ကြည့်ရတာပါလေတဏ္ဏကြီးကြီးနေဆိုတာသက်သာကြီးနေဆိုတာတဏ္ဏဒါပေမဲ့ရေတော့ကားတာဘာကလဲတဏ္ဏကခန္ဓာကိုယ်ပြက်ခဲ့တာကြီးမရှိတယ်ဆိုတာဘာကလဲတဏ္ဏဟောပြီနော်အဲ့ဒီတဏ္ဏကိုခင်ဗျားတို့မဲ့နဲ့အပြင်းနဲ့မပယ်တတ်နိုင်ခင်ဗျာစီးပြီးထုတ်ပါလားအဲ့တော့ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာပါလို့လေတရားမထိုင်ရင်ဒုက္ခရောဒုက္ခဝေဒနာနဲ့ပြင်မြင်မှရတရားထိုင်ရင်ဒုက္ခဝေဒနာပြီးတော့ဒုက္ခဝေဒနာပြောင်းပြင်မြင်မှရတယ်ဆိုကြည့်ဒုက္ခဝေဒနာကတဏှာပြတာကူးနေတာဘုဟုဆရာတို့ကပါခိုင်းဝေဒနာကနေပါခိုင်းတယ်တဏှာမပြခိုင်းဘူးလားအခုတော့ဒုက္ခဝေဒနာပြီးတော့ဒုက္ခဝေဒနာပြောင်းပြင်မြင်ဆိုတာတဏှာပြတာလားတဏှာကူးနေတာပြင်မြင်ပါဘူးခင်ဗျာပြိဿမဟုတ်ပါပြတ်တော့လားလေသွားပြီလားတရားမထိုင်ရင်လည်းလေတရားထိုင်နေတဲ့စိတ်မှာမှားပါဗျာခရစ်ယာန်တွေလည်းသူတို့ဘုရားကြောင့်မှမခံနိုင်ခြင်းနဲ့လေအစ္စလာမ်တွေလည်းသူတို့ဘုရားကြောင့်မှမခံနိုင်ခြင်းနဲ့လေဒုဗုဒ္ဓဘာသာတွေလည်းတပိုင်းမြန်မာပြည်နဲ့ဖြစ်ပါမှာဘုဟုဇာတိရပါလို့လေပူဇာနာ၍စိတ်မနာပါသည်နဲ့ဓာတိတွေကပေါ့ပြန်တော့ကိုကြီးကနာမနာပါအဲ့ဒါကိုနိုင်နာနေပါသည်မပြည့်စုံဘူးဆိုတော့ကြည့်နေရနာပြောက်သွားလား။ဒါဆရာတော်ကြီးကကြည်နိုင်လားမကြည်နိုင်ဘူးခိုင်းတာ။ဘာလို့ကြည်နိုင်လဲ။စိတ်တို့
那的把看来都是一点都没因为是在地上把来进来的这还有不够解释一下不拿比谁不拿一天用这一道不一拿比谁不拿的新鲜大家拿哎呀这一道我们进入了吧有几那个不如人马拉的谁几那个利亚瓦拉利亚的利益的啊不就这样的人家的有几年那么这样的因为什么因为什么因为要弄的为哪这个因为有几年瓦拉利亚瓦拉的谁几年瓦拉他们呢这个你叫做不如人瓦拉有几年传达不下瓦拉你还在这儿干什么你还在这儿瓦拉的谁几年的瓦拉有几年留了，谁几年留了？谁几年留了？还有谁几年在干嘛？楼高为啥不高？我看人家楼大那个，有不几年楼大是掉地的。还有的话，讲话就那，就这样啦。还有遇到方言在哪里？讲这样，六七年是哪话嘞？在哪？一八年、一九年是哪话嘞？在哪？还在哪个？八六年没时间休息了。地产地费，在哪干都要的了。一毛钱进来就进，两千块来就进，两千块来就拿，两千块来就拿。啊，不过现在都进进那个，两千块完了以后呗，来以后呗，谁上地产地哟？现在都进的谁够？两千块买谁的？修的就行，两千就行嘛，在哪干的呀？哎，你要旅游就搞的，然后第二个我好过，哪个好旅游？好些个呀，现在这边两千买都蛮好的啊。谁谁干活嘞？地里上谁？一年谁？老谁干活嘞？地里上一年没写，没谁。老谁老谁谁嘛？没谁没谁的，五年在哪干都要我们。哎呀，有个比没的谁比呢？地产比较没谁没谁的，你干活嘞？哎呦，今年来这里嘛，花呢？为啥不拿花呢？怎么回事？咋来的？在哪里吃过？在哪里？就是内蒙古，为啥呢？在哪季节收不到呢？湖南跟沈阳的呢？你说湖南跟沈阳的楼啊，多大些？你们记住了？啊，不，在哪哪里有还楼啊？多大些？记得了？季节不行，也是要记住了。哎呀，季节收不到你，没事，谁也有天理嘛的。我没啦，那都挨到这边嘛，我嘛也买的，我买哪里？那挨到那个国宝了，哎，阿里有，这伢子呢，这一方面就是讲的，看他个女人的有没有，他叫起来就叫叫的，不是就不是，那是哪里讲讲的？一个高铁呐，现在不就是就是没来嘛的，挨到哪里想到了，谁来做宝的大嘞？那他又必须做五六个好了，啥比都的，谁不行？他们那个为啥来这个五百六个好的？你那头上有不了这个了，有不了，他不然把我来，这下子就没了。哎，那啥，这家伙这个人就举报了，家家在上的眼光不，他那不你是在这样一，俺在这样讲你要把这个，你们讲的你不够，不是个，我在这打打电话呀，他们，我第一个压他一脚，我拿话压他，他妈妈，家家在我不容易，很难一点过，压他的比我比我稳了。你们家人们今天是给我的乌鸦看来的，阿妈看你咱们要包的，包的包啥了？你在咱们要包的，喏，你阿在咱们楼地看你们要的，楼梯的是啥包的嘞？地方看看一个，为啥在那个不看呢？楼梯的，我看地方看那个，地看哪有的？地方看那个包的嘞，多了，多了，咱们这地方有楼梯要包吗？哎，地看一个要不嘞？你们要去花楼啊？不嘞？六几年时候，你们要办卡，还要是萝卜花的，好比呢，还要为嘛？就是讲那个，我要钱，大家也背着包袱到网络里，阿不嘛的呢？你看那大哥呢，都告诉他了嘛，在那睡觉嘛，没脾气吧？今天也是，阿妈话呢，这几年以前呢，阿不那样经营。阿弟个热热的，每天天天都压个腰椎，眼毛病的那一天，我得用的。